ဒီအယူငှက်3ကောင်ကအမြင့်ဖို့အားလျှက်စစ်ကျိုးပေါ်ကိုပထမဆုံးအကြိမ်နားလိုက်ကြတယ်ဒါပေမဲ့နောက်တစ်စက္ကန့်မှာပဲအားပြင်းတဲ့လျှက်စစ်ရှော့ကိုခံလိုက်ရတယ်အဲ့ဒီအချိန်မှာကြီးကဟိကောင်ဒီလိုလောက်တာခန္ဓာကိုယ်အတွက်ကောင်းတဲ့ပုံပဲစိတ်ဖိစီးမှုတွေတောင်ပြေပြောက်သွားတယ်လို့ပဲလို့ပြောလိုက်တယ်သူတို့စကားပြောနေတော့ခိုးတကောင်ရောက်လာတယ်အဲ့ဒါကိုမြင်တာနဲ့ကြီးကဒီပြောစရာကိုစမ်းကြည့်ပါဦးဆိုပြီးဖိတ်ခေါ်လိုက်တယ်ဒါပေမဲ့အားပြင်းတဲ့လျှက်စစ်ရှော့ကြောင့်ခိုးကယူသွတ်သွားခဲ့တယ်အဲ့ဒီအချိန်မှာရှင့်လေးတကောင်ရောက်လာတယ်ဒါပေမဲ့ရှင့်ကိုမြင်လိုက်တာနဲ့ခိုးကတောကြောင်ထင်ပြီးကြောက်လန့်တကြားအော်ဟစ်ထွက်ပြေးလိုက်တယ်အဲ့ဒါကြောင့်ကျန်တဲ့ငှက်တွေကဝိုင်းရပြီးလှောင်ပြောင်ကြတယ်ရှင့်လည်းသူတို့နဲ့အတူရေမောနေတော့နောက်ထပ်လျှက်စစ်ရှော့တစ်ချက်ထက်ကျသွားတယ်ရှင့်လည်းယူသွတ်သွားပြီးကိုပြန်နိုင်တယ်လို့တောင်ထင်သွားခဲ့တယ်ပြန်ဖို့စူးစမ်းတာမအောင်မြင်တာကိုမြင်တော့နှစ်သုံးကောင်ကထပ်ပြီးအော်ရနေကြပြန်တယ်ဒီလိုနဲ့စက်ရုံငှက်တကောင်လည်းရောက်လာပြီးအဲ့ဒီလျှက်စစ်ကျိုးပေါ်မှာနားလိုက်တယ်တကယ်တော့သူကအားသွင်းဖို့လာတာပဲဒါပေမဲ့အယူငှက်သုံးကောင်ကတော့သူနဲ့မိတ်ဖွဲ့ဖို့စူးစမ်းနေကြတယ်အဲ့ဒီအချိန်မှာနောက်ထပ်အပြင်းနဲ့လျှက်စစ်စီးကြောင်းတစ်ခုဖြတ်တန်းသွားတော့စက်ရုံငှက်ရဲ့မျက်လုံးတွေတောက်ပတ်လာတယ်အဲ့ဒါကိုမြင်တဲ့ငှက်တွေကအရန်ကြောက်သွားပြီးအနားတော်မကဲရဲတော့ဘူးဒါပေမဲ့ခဏကြာမှရှင့်လေးပြန်ရောက်လာတယ်သူကစက်ရုံငှက်နဲ့စကားပြောဖို့စူးစမ်းရင်းမတော်တဆဖွင့်ခါလို့ကိုနှိမ့်မိလိုက်တဲ့ချက်ချင်းပဲစက်ရုံငှက်ကကခုံလာတော့တယ်ဒီလိုနဲ့သူတို့အားလုံးမနက်ကနေညနေအထိလျှက်စစ်ကျိုးပေါ်မှာပဲအရှုပ်တော်ပုံတွေစက်တိုက်ဖြစ်နေကြတော့တယ်ကြည့်ရှုသူများအားလုံးစိတ်နှလုံးရှင်လန်းကြပါစေကာတွန်းစကားကောင်းများကြည့်ရှုခြင်းမှာက like and follow လုပ်သွားပေးကြပါနော်